ါရှင်ဖြစ်ပွားရေးဗီဒီယိုလေးတွေကနေရောပြန်ပြီးစုစုပ်လိုက်ပါတယ်အဲ့တော့အားလုံးသိတဲ့အတိုင်းဒီလမေလာလည်းကုန်ပြီဖြစ်တဲ့အတွက်ကြောင့်ဖြစ်ပွားရေး main favorite ဗီဒီယိုလေးကိုလုတ်ပေးလိုက်ပါတယ်ဒီမေလာထဲမှာလည်းဖြစ်ပွားအသစ် trying ကြီးတဲ့ product လေးတွေ skin care makeup ပြီးတဲ့ခါကျတော့အခြား random product တွေလည်းစုံပါပါတယ်အဲ့ခါကျတော့အားလုံးစိတ်ဝင်စားမယ်လို့လည်းဖြစ်ပွားချင်တယ်အတူတူဆက်ကြည့်လိုက်မယ်နော်အဲ့တော့ပထမဆုံးဖြူပါဒီ favorite ကကြတော့ဒါကဖြူပါလက်တလောတောက်ပြနေတဲ့ supplement လေးတွေပါဖြူပါအရင်လ April favorite ထဲမှာလည်းပါတယ်ဒါပေမဲ့ဖြူပါဟိုဘယ်လိုပြောမလဲ favorite ရဲ့နောက်ဆုံးမှာဖြူပါဖော်ပြထားတာဖြစ်တဲ့အတွက်ကြောင့်အချို့လူတွေကမသိဘူးပေါ့နော်ဒါပေမဲ့ဒီလထဲမှာလည်းဖြူပါအဲ့ supplement လေးတွေကိုဆက်တောက်ဖြစ်တယ်အဲ့ဒါဘာတွေလဲဆိုလို့ရှိရင်တော့ပထမဆုံးကတော့ဖြူပါဒီဘယ်လဲဆိုလို့ရှိရင်တော့ပထမဆုံး product တစ်မျိုးကကြတော့ဒီ vitamin lip vitamin ဆိုတဲ့ flaxseed ကိုဒီ supplement လေးပါ flaxseed oil သူကတော့အဓိက flaxseed oil ကနေပြီးတော့ထုတ်ထားတာဖြစ်ပြီးတော့သူအဓိကဟိုဘယ်လိုပြောရမလဲဖြူပါတို့ဒီ make လေးတွေအတွက်ဘယ်လိုပြောရမလဲသူက supplement မျိုးစားတစ်မျိုးပဲဖြစ်ပါတယ်ဖြူပါပထမတစ်လတော့ကတော့ဟိုဒီ product ရဲ့အကြောင်းကိုဖြူပါကိုယ်တိုင်လက်သေးမသိသေးတော့ဖြူပါအများကြီးတော့ရှင်းပြမသွားဘူးဒါပေမဲ့လက်တလုံးမှာဖြူပါကိုယ်တိုင် try ကြည့်တယ်ပြီးတဲ့ခါကျတော့မတော်တော်များများလည်းကုံသွားရပါတော့အဲဒါကြောင့်မလို့ဖြူပါတရားလေးလာထားတယ်နောက်နေ့ကျလို့ရှိရင်ဖြူပါအားလုံးကို post အစ်စ်လေးတစ်ခုတင်ပေးပါမယ်အဲ့တော့ဒီ flaxseed oil ကတော့ဒီတဘူးကိုနှစ်ခုပါတယ်ပြီးတော့တဘူးလုံးကိုသူက8000နဲ့ရောင်းပေးတယ်ပေါ့ medical ဆိုင်နေမှာရတယ်အာပြီးရင်ကျသူကအဓိကကောင်းတာကဖြူပါတို့ဒီဖြူပါနှလုံးရောဂါလည်းရှိအဓိကနှလုံးလည်းအားနေတယ်ပြီးရင်ခါကျတော့သူကစီးဂျိုသွေးဂျိုနဲ့နှလုံးရောဂါရှိတဲ့သူတွေတောက်လို့ရတယ်အာအသားရေလာပါစေတယ်ဗီတာမင်သူကအဓိကလေဟိုဘယ်လိုမလဲငါးကြီးစီရဲ့အစွမ်းအစမျိုးကိုသူကလုတ်ပေးနိုင်တယ်အဲ့ပြီးခါကြတော့အချို့ငါးကြီးစီဆိုလို့ရှင်တက်တက်လွတ်သမားတွေကတောက်လို့မရတဲ့ခါမျိုးရှိပါတော့ဒီဗီတာမင် Omega 3တို့ Omega 6တို့ကအာဒီ flaxseed oil ကနေပြီးတော့ရပါတယ်အဲ့ခါကြတော့ပြပါကတိတ်ထွေတူတူတော့အများကြီးတော့ဟို changes တွေရှိတာတော့မဟုတ်ပေမဲ့ကိုယ့်ရဲ့ကျန်းမာရေးအတွက်ပြပါတောက်ဖြစ်တယ်အဲ့ဒါကြောင့်မို့ပြပါပြောပြတာပါဆိုတော့နောက်တစ်မျိုးကကြတော့ဗာလဲဆိုလို့ရှင်ပြပါအခုတောက်ဖြစ်နေတဲ့ဒီ Nature E Nature V E ဆိုတဲ့ဗီတာမင် C ဗီတာမင် E cap လေးပါNature Bit E ဆိုတဲ့ဟာလေးပါ။ Nature Bit E ကကြတော့ဖြူပါစီကိုသူတို့match လောက်ကောင်းလောက်တဲ့ဖြူပါစီကိုပို့ထားတာဖြစ်တယ်။ဖြူပါလည်းတခြား try တောက်ကြည့်ရဲ။သူ့ကိုလည်းဖြူပါဘယ်လိုပြောရမလဲ။တော်တော်ကိုတောက်ဖြစ်တယ်ပေါ့နော်။အခုဆိုလို့ရှိရင်တကတ်နကတ်တော်တော်ကောင်းသွားရဲ့ပေါ့နော်။အဲ့တော့အခုကသူကကြတော့ဖြူပါတို့ internet မှာဆိုလို့ရှိရင် Nature Bit E ကဒီသူကဗီတာမင် E အဓိကပါဝင်တယ်ပြီးတော့ခါကျတော့အသားရေတင်းရင်းမှုနဲ့ပြုံးမြင့်ဖို့အတွက်ကိုသူကအဓိကထားပြီးတော့ထုတ်ထားတာဖြစ်ပါတယ်ဖြူပါကဒီရုပ်စာကိုလည်းသူက anti aging အတွက်အရန်ကောင်းတယ်ဆိုလို့ဖြူပါ try ကြည့်တယ်ပြီးတဲ့ခါကျတော့သူကခန္ဓာကိုယ် organ တွေအတွက်လည်းကောင်းတယ်လို့မျိုးပြီးတော့ဗီတာမင် E ကအသားရေတင်းတင်းရင်းရင်းနဲ့ဒီအရေးအကြောင်းတွေလည်းကာကွယ်နိုင်တဲ့ဖြစ်အတွက်ကြောင့်ပါအဲ့တော့ဖြူပါကနောက်နေ့ကျလို့ရှိရင်တော့ဒီ supplement တွေအကြောင်းကိုဟိုကိုပါကိုလည်းတခြား internet ကနေလေ့လာမယ်ပြီးတဲ့ခါကျတော့ကိုတောက်ထားတဲ့ဒီeffect ဖြစ်မဖြစ်ပြီးတဲ့ခါကျတော့ဒီ side effect ရှိမရှိကိုဖြူပါနောက်နေ့မှာ post edit လေးတင်ပေးပါမယ်ဒါပေမဲ့အချို့သိကျင်တဲ့သူတွေဖြူပါကိုအောက်မှာလာပြီးတော့မေးခဲ့လို့ရပါတယ်ဆေးဝါးတွေကနေပြီးတော့ဖြူပါ skin care ကိုဆက်ပြီးသွားလိုက်ပါမယ် skin care ထဲမှာတော့ပထမဆုံးဖြူပါရဲ့ဒီအခုဒါကတော့နည်းနည်းတစ်ပတ်လောက်ပဲရှိသေးတယ်သုံးတာသူကကျတော့ခိုးစေးဆိုတဲ့ခိုးစေးလားမသိ COSE ခိုးစေးဆိုတဲ့ brand ရဲ့ဒီမျက်နှာတစ်ပါသူ့ရဲ့မျက်နှာတစ်ကတော့အဓိက amino acid facial cleanser ဆိုပြီးတော့ပေါ့နော်လာပါတယ်သူ့ကိုဖြူပါကိုညီမလေးတယောက်ကလက်ဆောင်ပေးတယ်သူကမန္တလေးရပါအညီမလေးဖြစ်ပါကိုပို့ပေးတော့ဖြစ်ပါလဲတေချာတော့မသိဘူးပထမဆုံး sunshine ကြည့်တယ်မျက်နှာတစ်ပေါ့နော်အဲ့တော့ဟိုသူ့ကိုအရန်ကြိုက်တာကသူကဘယ်လိုပြောမလဲနည်းနည်း smooth ဖြစ်တယ်ပြီးရခါကျတော့ तू ကမျက်နှာတစ်ပြီလို့ရှိရင်မျက်နှာရဲ့ဒီအပေါ်မှာရှိတယ်မျက်နှာ make up တွေကြောင့်ကျန်ခဲ့တဲ့ဒီအစီဘူးလို့တိတိမြင့်မြင့်ဘူးလေးတွေဆိုရင်တိတိတသားနဲ့ပါသွားတယ်ပြီးရခါကျမျက်နှာကို smooth ဖြစ်ပြီးကျန်ခဲ့တယ်ပေါ့နော်ဖြစ်ပါအဲ့ဒါကိုအရန်သဘောကျတယ် amino acid ကပါဝင်တဲ့အတွက်ကြောင့်ဒီဖြစ်ပါတော့မျက်နှာ acne ဒီဟိုဘယ်လိုပြောလဲဝက်ချန်ရှိတဲ့သူတွေပဲဖြစ်ဖြစ်အခြားပုံမှန် normal skin တွေပဲဖြစ်ဖြစ်ဖြစ်ပါတော့မျက်နှာပေါ်မှာရှိတဲ့အညစ်အကြေးတွေကိုဖယ်ရှားနိုင်ပြီးတော့သူအားဖြည့်ပေးပါတယ်အဲ့ခါကျတော့အခုလောလောဆယ်တော့ဒီခိုစေးရဲ့ facial cleanser လေးကို try ဖြစ်နေတယ်3-3ဖြစ်နေတယ် review လုပ်ကျင်တယ်ဆိုလို့ရှင်ဖြစ်ပါအောင်မေးခဲ့လို့ရပါတယ်သူကလည်း price များတယ်3000ခွဲပေးရတယ်အာဒါပေမဲ့သူ့ရဲ့ quality ကတော့မဆိုးလို့ထင်တယ်ဖြစ်ပါအခုလက်တလောအထိသုံးနေတာကတော့တော်တော်အဆင်ပြေတယ်အဲ့တော့ဒါလေးကိုဆက်သုံးပြမှာဖြစ်ပါတယ်အဲ့တော့ဒါကတော့ဖြူပါရဲ့ skin care favorite မှာ first favorite ပါ favorite ကကြတော့ဒါဖြူပါ review လေးရေးပြီးသွားပြီအဲ့ဒါကတော့ဒီ nature beauty ရဲ့သူတို့ရဲ့ဒီ new zealand bee kiwi rare jelly fish gel ပါအဲ့တော့ bee kiwi ကဒီအဓိက bee kiwi rare jelly product တွေကသူတို့ nature beauty ရဲ့သူတို့ဘလို့တဲမှာပါလဲဆိုလို့ရှင်ဒီ manuka honey နဲ့ထုတ်ထားတဲ့ series တွေမှာပါတာပေါ့နော်ဒီ manuka honey ကကြတော့ဖြူပါတို့ဒီပုံမပြားရည်လို့မဟုတ်ဖ ೇನೆ သူကဒီမနူကအပင်အပွင့်ကနေပြီးတော့ပြားမိုးမုံကူပြီးရထားတာ
သူကပုံမှန်ပြားရည်တက်ပို့ပြီးတော့ healing power ကောင်းတယ်ပြီးတော့ပြားရည်တွေကဒီ bacteria တွေကိုတတ်နိုင်တယ်ပြီးခါကျတော့ပိုးတွေကိုတတ်နိုင်ပြီးတော့ moisturize ဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ပြောလို့စားတဲ့ခါမှလည်းထည့်စားတယ်ပြီးလို့ရှင်လိမ့်တဲ့ခါမှလည်းထည့်လိမ့်လို့ရတယ်ပြီးတော့ DIY video တွေဘာတွေမှဆိုလို့ရှင်တစ်ချိန်လုံးပြပလုပ်နေရပေါ့အဲ့တော့ဒီဥစ္စာကိုပြပအရန်ကြိုက်တာကသူ့ရဲ့ဒီ gel လေးကအရန်ကိုဟိုသူ့ရဲ့သူကကြတော့ gel အကြီးပုံစံလေးနဲ့လာတာဖြစ်ပါတယ်တခြားတော့မမြင်ရဘူးပေါ့နော်ဟို gel sorry နဲ့လာတယ်ပြပဆိုလို့ရှင်ဒီဥစ္စာကိုတော်တော်ကြိုက်တယ်ပေါ့နော်အဲ့ဒီက तू ကအနှံ့ကလည်းတိတ်မရှိဘူးပြီးတော့ तू ကဟိုပြပတော့သုံးဘူးနေတယ် aloe vera gel တွေလိုဗားတွေလိုမဟုတ်ဘဲနဲ့ तू ကကြတော့ပြားရင်နဲ့ဒီအဓိက mineral water တွေကနေပြီးတော့ထုတ်ထားတာဖြစ်တဲ့အကြောင်းစီးကက်ကက်လုံးဝမရှိဘူးအသားရည်ကိုလုံးဝ moisturize ဖြစ်တယ်ပြပတော့တစ်ခါလေးကြသုံးဘူးတဲ့ဒီ aloe vera gel တွေဗားတွေကြတော့ तू ကရှားဆောင်လက်ပတ်ကြီးကနေပြီးတော့ထုတ်ထားတာဖြစ်တယ်ရှားဆောင်လက်ဒီဥစ္စာကြတော့ तू ကပို့ပြီးတော့စွမ်းနေမနုကဟန်တွေကနေထုတ်ထားတယ်ပြီးတော့အဓိကရေဓာတ်ပါဝင်တဲ့အတွက်ကြောင့်မျက်နှာကိုတိတဲ့တလားနဲ့ तू ကဆုပ်ပြေးစေတယ်အဲ့တော့ပြပကဒီဥစ္စာကိုကမနက်တစ်ခါညတစ်ခါတုံးတယ်။ဟိုတစ်ခါလေကြားလို့ရှိရင်ဟိုအခြား skin care တွေဒါတုံးပြစ်ချင်မှတုံးပြစ်မယ်ဒီဥစ္စာလေးကိုတုံးပြစ်တယ်။အရန်ပူတဲ့အတွက်ကြောင့်လည်းပြပဒီ face gel လေးကိုတုံးပြစ်တာပေါ့နော်။အဲသူ့ကိုကြားတော့ဘယ်လိုပြောမလဲ။သူကအရန်ကိုမိုင်းဖြစ်တယ်။ဟိုအရန်ပြင်းပြင်းကြီးမဖြစ်ဘူး။အလုံးအနှံ့မပါဘူး။အဲ့ခါကျပြပတော့ဒီမျက်လုံးတစ်ဝိုက်တွေပါသူကလိမ့်လို့ရပါတယ်။အဲ့တော့အကယ်၍ကိုက eye cream မတုံးဘူးတဲ့သူမတုံးလည်းမတုံးဖြစ်သေးဘူးဆိုလို့ရှိရင် moisturizer နဲ့ eye cream နဲ့တော့တုံးလို့ရတယ်ဒီဥစ္စာလည်းပြပ recommend ပေးပါတယ်။try ရှိစီချင်တယ်ပြပဂျင်မထဲပါဘူးဒီဥစ္စာ3000ကျော်ကျော်ပဲရှိတယ်ပြီးတော့ nature beauty product တွေကလုံးဝဟိုအရန်သဘာဝပစ္စည်းနဲ့ထုတ်ထားတဲ့ skin care ဖြစ်တဲ့အတွက်ကြောင့်အားလုံးသဘောကျမှာပါအဲ့တော့ပြီးတဲ့ခါမှာတော့နောက်ထပ် skin care ကတော့ဒီ Dr. Wu ရဲ့ hydrating system water လေးပါဒီဥစ္စာကကြတော့သူ့ထဲမှာက hyaluronic acid ပါတယ် hyaluronic acid ကကြပြောဒီ anti aging အတွက်ကောင်းတဲ့အသားရည်ကိုစုပ်ပစ်စေတဲ့ acid ပေါ့နော်အဲ့တော့ဒီဒေါက်တာဝူရဲ့ဒါကတော့ site အသေးပါဒါပြီးရခါကျတော့တို့ရဲ့ဒီ second year anniversary မှာပြပလက်ဆောင်ရထားတာတို့ရဲ့ site ကြီးဘူးကတော်တော်ကြီးပါတယ်ပြပတော့တငယ်ချင်းတို့အုပ်စုလုံးဒီ product ကိုအရန်ကြိုက်တယ်ဟိုဘယ်လိုပြောရမလဲသုံးလာလဲပြပတော့ဆိုလို့ရှင်9လလောက်ရှိပေါ့နော်ဒီဥစ္စာကိုဘာလို့အရန်ကြိုက်လဲဆိုသူကအနှံ့မရှိအရသာမရှိဘူးဒါပေမဲ့ကိုယ့်ရဲ့မျက်နှာပေါ်မှာအရန်ကိုစုပ်ပြည့်စေတယ် hyaluronic acid ကြောင့်ပြပတော့အသားကဘယ်လိုပြောရမလဲတင်းတင်းရင်းရင်းဖြစ်ပြီးတော့အရေးချောင်းတွေကာကွယ်ပေးတယ်ပေါ့အဲ့တော့သူ့ကိုတော့ပြပတော့ကfishing mix လို့သုံးတာ skin care လို့သုံးတာဖြစ်ပါတယ်အကယ် makeup ပေါ်ကနေပြီးတော့ဖြန်ပြီးသုံးတာမဟုတ်ပါဘူးအဲ့လောက်ထိသူကဇီးရင်ကြီးရယ်အဲ့လောက်တော့ပြပတော့မသုံးဘူးဒါပေမဲ့သူ့ကိုကြာတော့အတိအကျပြပတော့ဒီမျက်နှာကို hydrate ဖြစ်ဖို့အသားရည်အဆိုးတက်ထိန်ဖို့ဆိုလို့ရှင်တော့ဒီ Dr. Wu ရဲ့ hydrating water လေးကအရန်ကောင်းပါတယ်တကယ်ပြီးတော့သူ့ရဲ့ packaging ကိုပြပအရန်သဘောကျတယ်သူ့ရဲ့ spray ကကြာတော့မျက်နှာပေါ်မှာဖြန်လို့ရှင်ရင်ဒီလိုမျိုးရေလေးတွေအမုံတိတိလေးတွေဖြစ်သွားတဲ့အတွက်ကြောင့်အရန်ကိုဘယ်လိုပြောရမလဲဟိုမျက်နှာပုံမှာဗျောင်းနေဆိုပြီးတော့စိုးသွားတာမျိုးမဟုတ်ဘဲနဲ့ဒီလိုမျက်နှာလေးပုံမှာ miss လေးလိုမျိုးဖြန်းမိတာဖြစ်ပါတယ်အဲ့တော့ဒါကကြတော့ဖြစ်ပါတဲ့ skin care favorite နောက်တစ်ခုဖြစ်တဲ့ Dr. Wu ရဲ့ hydrating water လေးပါ skin care နောက်တစ် skin care product ကကြတော့ဒီဥစ္စာပါသူကကြတော့ Bello ရဲ့အစ်စ်ထုတ်ထားတဲ့ baking soda scrub လေးပေါ့နော်ဖြစ်ပါဒီသူတို့ပို့ထားတာတော့ဒီလောက် size ကလေးပဲရှိတယ်ဘူးနဲ့နောက်ထွက်မယ်လို့တော့မျှော်လင့်ရတယ်ဘာဖြစ်ဆိုအရန်တုံးလို့ကောင်းပါတယ်သူက Bello ကနေပြီးတော့အသစ်ထုတ်တာဒီဥစ္စာ fish scrub သူကပြပါတော့ဒီမြန်မာ make လေးတော်တော်များများ fish scrub တွေပါတယ်ဘယ်မှာဝယ်ရမှာမသိဘူးအဲ့လိုမျိုးပြဿနာကိုသူတို့သိတယ်အဲ့ခါကျတော့ဒီ baking soda နဲ့ထုတ်ထားတဲ့ fish scrub ပါ baking soda ရဲ့ဒီ effect ကကျတော့သူကမျက်နှာပေါ်ကဒီကြီးဖြစ်စေတဲ့အဆီဖြစ်စေတဲ့ဘယ်လိုပြောမလဲအဆီပြင်းတွေကိုဖယ်ရှားနိုင်တယ်ပြီးရခါကျတော့မျက်နှာပေါ်မှာရှိတဲ့ dead cell တွေကိုလည်း baking soda ကတိတတားနဲ့အဲ့လိုမျိုးစုပ်ယူပြီးတော့ဖယ်ရှားနိုင်တဲ့အစွမ်းရှိတယ်အဲ့ဒါအကြောင်းမလို့ပြောရတော့ DIY face mask တွေလုပ်တဲ့အခါတခါလေကြာလို့ရှင် scrub တွေလုပ်တဲ့အခါတခါလေကြာလို့ရှင် sheet mask တွေလုပ်တဲ့အခါမျိုးမှာပြောရတော့ baking soda ကိုထည့်တာဖြစ်ပါတယ်အဲ့တော့ဒီထဲမှာက तू ကဗာပစ္စည်းတွေပါဝင်လဲဆိုလို့ရှင် red algae sugar flaxseed ဆိုတော့ပြောရခုနပြောတဲ့ဒီတောက်တဲ့ဆေးတွေက flaxseed ရယ်ပြီးတော့ပြားရယ်လည်းပါတယ်ပြီးတော့ baking soda ပါတယ်ပေါ့ပြောရဒီဥစ္စာကိုဒါကတော့ဒီဥစ္စာလေးရတခါသုံးမှာဖြစ်ပါဆိုရင်ဒီထုတ်ကိုတစ်ခါပဲသုံးရပါတယ်အဲ့တော့ तू နေ့တိုင်းတော့သုံးစရာမလိုဘူး4ရက်ခြားတစ်ခါ5ရက်ခြားတစ်ခါသုံးလို့ရတယ်အချို့ဆိုလို့ရှင် make up သိပ်မလိမ့်နဲ့ तू ဆိုလို့ရှင်တော့ဖြစ်ပါကတစ်ပတ်တစ်ခါသုံးစေချင်ပါတယ် तू ကအနှံ့လေးရလဲမှွေးပြီးတော့ဘယ်လိုပြောရမလဲဒီ तू ရဲ့ scrub ကလေဘယ်လိုမျိုးဖြစ်ပါတော့သုံးဘူးတဲ့ကြားတွေစားရင်လည်းလှုပ်ထားတဲ့အသီးသီး scrub တွေမျိုးမဟုတ်ဘဲနဲ့ तू ရဲ့ baking soda scrub လေးဖြစ်တဲ့အတွက်ကြောင့်မျက်နှာပေါ်မှာကြမ်းကြမ်းတန်းတန်းလုံးဝမဖြစ်ဖဲနဲ့အစီတွေလုံးဝဖယ်ရှားသွားတာသိကြပါဗျ။အဲ့တော့ဖြစ်ပါတော့နှစ်ခေါက်သုံးခေါက်လောက်သုံးပြီးသွားပြီ။ဒီသုံးဖို့လောက်တော့ကုန်သွားရပေါ့နော်။သုံးတဲ့အချိန်မှာလည်းအရန်ကိုသဘောကျတဲ့အပြင်ဒီသုံးမိတဲ့ခါမှာလည်းဖြစ်ပါတော့မျက်နှာပေါ်မှာ6 6ကြီးတော့ဖြစ်မသွားဘူး။အဲ့တော့ဗ
ဒါကနေပြီးတော့အစ်ထုတ်ထားတဲ့ဒီဘေကင်းဆိုဒါဖစ်ရှ်စကရပ်လေးကိုဈေးလေးအရင်တက်တာမထင်တဲ့ဒီတထုတ်ကိုဘယ်လောက်လောက်ရှိမလဲ။ရာကနားမရှိမထင်တဲ့။အဲ့တော့စိတ်ဝင်စားတဲ့ဆိုလို့ရှိရင်အာ ABC ဆိုင်နေမှာတွေ့လို့ရှင်ထရိုင်းကြီးစီချင်းနဲ့ဖြစ်ပါတော်တော်ဝေါ်ကြရတယ်အာသူတို့ဘူးကြီးထွက်လာရင်လည်းဖြစ်ပါအပြင်မှာဖြစ်ပါတယ်။ဖေဗရစ်ထဲမှာနောက်ဆုံးကတော့ဘာလဲဆိုလို့ရှင်ဖြစ်ပါရှီမတ်စ်လေးပါရှီမတ်စ်တွေကကြတော့ဖြစ်ပါအခုနောက်ပိုင်းတက်နိုင်တယ်လို့ကိုယ့်ရဲ့မျက်နှာကိုဟိုက်ဒရိတ်ဖြစ်အောင်တခြားလုပ်ဖြစ်တဲ့အခါမျိုးမှာအာဖြစ်ပါရှီမတ်စ်ကိုတပတ်
white complexion plain နဲ့ shimas ပါ shimas တွေကိုအဓိကကြိုက်တာဒါပေမဲ့ shimas ကိုတစ်ခါပဲသုံးလို့ရတယ်ပေါ့နော်ပြိုးဆော်ကြိုက်တာကသူကအထဲမှာ serum တွေအများကြီးပါတယ်ပြီးတဲ့အခါကျတော့ဖေးအသားရည်ဖြစ်ဖြစ်သုံးနိုင်ပြီးတော့ဖြစ်ပါဟိုဘယ်လိုပြောမလဲမိနစ်20လောက်ထားတာနဲ့ကိုယ့်ရဲ့မျက်နှာတော်တော်ကို moisturize ဖြစ်သွားတာကိုအရင်သဘောကျတယ်ပြီးတဲ့အခါကျတော့အားလုံးလည်းတက်နိုင်တဲ့ဈေးဖြစ်တယ်1500ပဲပေးရတာပေါ့နော်ပြီးတဲ့အခါကျတော့ဒီ Etude House စိုင်းတိုင်းမှာလည်းရှာလို့ရတယ်ဒါမှမဟုတ်လို့ရှင်အလှကုန်စိုင်းတွေဖြစ်တဲ့ Medicare တို့ Beauty Diary တို့မှာလည်းရှိပါတယ်โอเคဒါကတော့ပြပသဘောကျနေတဲ့ shimas လေးပါအခြား brand တွေလည်းမသုံးတာမဟုတ်သုံးတယ်ဒါပေမဲ့ဒီ the law တော့ဒီ EU house ရဲ့ brand လေးကိုပဲသုံးပြနေပါဗျာနောက်တစ်မျိုးကကြာတော့ဒီဥစ္စာကိုတော့ပြပ skin care တွေပဲထည့်ရမလား makeup တွေပဲထည့်ရမလားမသေးခွဲဖြစ်နေရဲ့ဒီဥစ္စာကကြာတော့ the sun ရဲ့ Iceland hydrating soothing gel ပါဒီ soothing gel ကကြာတော့ပြပတို့ဒီ aloe vera soothing gel တွေနဲ့မတူဘဲနဲ့သူ့ကိုဘာလို့ကြိုက်တာလဲဆိုတော့သူကရေ Iceland ပေါ့နော်ဒီရေကိုအဓိကထုတ်ထားတဲ့ soothing gel ဖြစ်တယ်သူထဲမှာက mineral water က 98% ပါဝင်ပါတယ်အဲ့တော့အဓိကတော့သူကဟိုအနှံ့လေးကတော့အေးအေးလေးပဲပြီးတော့ပြမဒီ packaging လေးကိုသဘောကျတယ်ပုံမှန်အဖြစ် soothing gel တွေကလို့ဘူးကြီးနဲ့လာတဲ့လက်နဲ့ကလော်ပြီးလင်းရတယ်ပေါ့အဲ့ဒါဒီဥစ္စာလေးကျတော့ဟိုထုတ်ပိုးပုံလေးကလည်းအဆင်ပြေပြီးတော့ပြမတစ်ခါတစ်ခါအိတ်ထဲထည့်သွားလည်းအဆင်ပြေတယ်ပြမအလုပ်လုပ်တဲ့ဘေးမှာတင်ထားတာလည်းအဆင်ပြေတယ်ပြမဒါကိုဟိုတကူလုံးလင်းတယ်ခနာကို lotion နေနဲ့လည်းလင်းတယ်တစ်ခါကျရင်သပင်ကိုလည်းလင်းတယ်ပေါ့မျက်နှာတော့ပြမမလင်းဖြစ်ပါဘူးအဲ့တော့ဒီဥစ္စာကတော့ the sun ကနေပြီးတော့ထုတ်ထားတဲ့ Iceland hydrating soothing gel ပါ။အဲ့ကိကိုက aloe vera gel ကိုသုံးနေရတာပြင်းလာပြီဆိုလို့ရှင်တော့ဖြစ်ပါဒီဥစ္စာလေး try ကြည့်စေချင်တယ်။ဈေးလည်းတက်တာပါတယ်တောင်းမကျော်ပါဘူး။ပြီးရခါကျတော့ဒီ sensitive skin သမားတွေလည်းသုံးလို့ရတယ်။ beauty diary မှာဆိုလို့ရှင်အမြန်လို့ the sun က discount နဲ့ရှိရတဲ့အတွက်ကြောင့်အားလုံး try ကြည့်စေချင်ပါတယ်။ Okay. Okay အဲ့ဆိုလို့ရှင်ဖြစ်ပါ skin care favorite တွေလည်းပြီးသွားပြီဆိုတော့ဖြစ်ပါကအခု makeup favorite လေးတွေပြောပြချင်ပါတယ်။ makeup favorite တွေကတော့လုံးဝ random ပါပြီးရခါကျတော့ဖြစ်ပါဒီလာထဲမှာ try ကြည့်ရဲ့ပစ္စည်းတွေပေါ့နော်။အဲ့တော့ဒီပထမဆုံးပစ္စည်းကတော့ဒီ Catrice ကနေထုတ်ထားတဲ့ Prime and Fine Anti Shine Fixing Spray ပါ။အဲ့တော့ Catrice brand နေကအားလုံးလက်သိပြီးသားဖြစ်တယ်။ပြီးတော့သူ့ရဲ့ Prime and Shine ဒီ primer ကလည်းနာမည်ကြီးပေါ့နော်။ဒီဥစ္စာကျတော့ဒီ Prime and Fine ရဲ့သူတို့ရဲ့ဒီ water makeup spray လေးပါ။ဖြစ်ပါကဒီဥစ္စာကိုစရကြရက်တုံးတာဒီခုဆိုလို့ရှင်မှာတဝက်တောင်ကုန်နေပေါ့နော်။သူ့ကိုဖြစ်ပါဘယ်လိုကြိုက်လဲဆိုတော့သူကတော့ fixing spray makeup လိမ့်ပြီးတဲ့အခါမှာနောက်မှာဖြစ်ပါတော့ထပ်ပြီးတော့ဖြန်းလို့ရတယ်။ဒါပေမဲ့ဖြစ်ပါဒီဥစ္စာကို foundation မလိမ့်ခင်မှာတစ်ခါဖြန်းတယ် foundation သုံးမိတစ်ခါဖြန်းတယ်ပေါ့။တိတိတသားနဲ့သူက makeup ကို long lasting ဖြစ်အောင်လုပ်နိုင်တယ်။ပြီးတဲ့အခါကျတော့ makeup ကိုဒီဘယ်လိုပြောမလဲခုနောက်ပိုင်းလူတိုင်းကြိုက်နေတဲ့ dewy finish လေးပေါ့နော်ပြောင်းပြောင်းလေးပေးစီပါတယ်။အဲ့တော့ဖြစ်ပါကဒီအဲ့တော့ခုလိုလိုကျတော့တော်တော်သဘောကျနေတယ်ဒီဥစ္စာကို makeup လိမ့်နိုင်လဲသုံးဖြစ်တယ်အဲ့တော့ကုန်လဲကုန်နေပြီပေါ့နော်ဒီ product က market ထဲရောက်တယ်ဆိုလို့ရှိရင်လဲ Catrice counter ထဲမှာဝယ်လို့ရတာမှာဖြစ်ပါတယ် Catrice brand ကအားလုံးလဲကြိုက်ပြီးသားဖြစ်တယ်ဆိုတော့ပြပအများကြီး trade to ပြောနေကြတော့မလို့တော့ပြပလဲသဘောကျတယ်ဒီအခါမှာပြပဒီဥစ္စာကကျတော့ဒီ Bella ကနေပြီးတော့အစ်ထုတ်တဲ့တနခါ powder ပေါ့နော်တနခါ powder packet အရာအစ်ပါပြပကအရင်တော့ကသူတို့ရဲ့ဒီ peach ဆိုတဲ့အရာသုံးတယ်အခုထွက်တဲ့အရာကတော့သူတို့ရဲ့ဒီဆက်ပါလဲGolden Honey ဆိုတဲ့အယောင်ဖြစ်ပါတယ်။ဒီ Golden Honey အယောင်ကကြာတော့ဘယ်လိုပြောမလဲတဘာဝအယောင်ပါ။အရင်တော့သူတို့ထွက်ထားတာအဖြူအယောင်ရဲ့အညိုအယောင်နှစ်မျိုးပဲရှိရဲ့။အဲ့တော့ဒါကအလယ်အလတ်ကနေပြီးထုတ်ထားတဲ့အယောင်ဖြစ်တယ်။အဲ့တော့အသားမြန်မာအသားရည်ရှိတဲ့သူပြီးမြန်မာအသားရောင်ရှိတဲ့သူပြီးတဲ့အခါကျတော့အသားရည်နည်းနည်းဝါတဲ့ဘက်ကိုသွားတဲ့သူတွေဆိုလို့ရှိရင်တော့ဒီ Bella ရဲ့ဒီတနခါ Powder Pack လေးကိုသုံးလို့ရပါတယ်။ဖြူပါ Bella တနခါ Powder Pack ကိုတော်တော်ကြိုက်တယ်။ဖြူပါဘယ်တော်တော်လဲတည်တယ်ဒီ site လေးကိုသဘောကျတာလည်းပါတယ်။ပြီးတော့သူရဲ့အနှံ့လေးရဲ့သူရဲ့ long lasting အစွမ်းပေါ့နော်အဲ့ဒါကိုသဘောကျလို့ပါ thick လေး try နေပါတယ်အဲ့ဒါပါလဲဆိုလို့ရှင်ဒီ level accent ကနေပြီးတော့ထုတ်တဲ့ဒီ matte lipstick ပါ level accent ကတော့ဖြစ်ပါအမြဲတမ်းလို့သုံးတဲ့ skin care brand ဖြစ်ပါတယ်အချို့လူတွေသိကြပါတယ်အဲ့ဒါနေပါသူက matte lipstick ထွက်မယ်ဆိုတော့ဖြစ်ပါကအယောင်လေးတစ်ယောင်ရွေထားတယ်ပေါ့နော်ဖြစ်ပါရွေထားတဲ့အယောင်ကတော့viva plum လို့ခေါ်ရဲပေါ့နော်သူကကျတော့အဓိကဒီပန်းစီယောင်လေးပဲဒါပေမဲ့အရန်ကြီးမရိုင်းမဲနဲ့သူအသားယောင်နည်းနည်းထိန်းတယ်အဲ့ဖြစ်ပါဟိုအသားနည်းနည်းညိုတဲ့သူပဲဖြစ်ဖြစ်အသားဖြူတဲ့သူပဲဖြစ်ဖြစ်လိုက်တယ်အ
เออพี่ว่าเดี๋ยวเราด่าโซ่ท่าอันนี้ไปบ่เนาะตัวเช็คกับตาจิโร่ชิญยงเลยเพียเนี่ยตัวว่าจะเราพี่ว่าไปรู้ใจเลยสิตัวยังแมทกับจะยังช่วยยังเก่าเนี่ยนี่มาอารมณ์ตัวใดไหมยังเก่ามีรอตัวยังหมดสอบพี่เด้พี่เราเล่นเนี่ยโซ่เรื่องขามันนักข่าวบลาวทูอังสู้ๆบ่เนาะนักข่าวดาวบลูเบียร์เนี่ยเช่าตัวตัวเราไม่ใช่ไลน์ไลน์นี่บ่มาลาบ่าว พี่ว่าเดี๋ยวข้าเลยจะเอาเช่นที่ยังเลยตัวบอจ้าลูกป้านี่นี่เลยสูเรบ่เนาะพี่ว่าเรามีที่มันลิปสติกที่อาจจะลิปว่าลิปสติกปงสันในลายป้านี่เดี๋ยวข้าเลยจะเอาเช่นสูเรค่ะมาโอ้เช่าดำเนียนมีรอกูยังเนี่ยน่าบ่มาจะจำมาคันในหามีวิชีตรงไหนจะไล่พี่เด็กบ่เนาะจีโร่มีหัวจ้าเราตัวสูเรเฉยมากก็มอยส์ไรส์ปีไหนมีรอขนาดนี้ตัวลองลัสเต็มพี่ไหนเนี่ยพี่ว่าเดี๋ยวสาวจะเราตัวบอจ้าเลยตัวเราอย่างเช่าอย่างพระเดลูรอพี่ว่า
now to Nakani the Mushi, the era of Pivati, Indu House Gun, the Twat, the Dear Darling Tink, my dear. I don't let the Pivating Agent is rot, Tink me out of way out of honor. Or the number league are rot to your number car by all. Number got 204, number got 204 orange bar, or the old house jar of blue web, yellow, or the Edu House branding, sign a common boy, Maduro, yes, I'm going to point it, and my people are on a way like a barret. Okay, a jump will look about the wing council library. Mechanic leave your dogs around now to have to pop the amulet, China, the Cecilia jar, the hardy heart, yea, bleep and saliva. The hardy heart bleep and saliva, I'm saying I'll be trying to do it. A good summer, Mazra, Piba, Diga, Hotel Lorum, Piba, look, Yin Dog, and Nima Mabono, or Island Asham, to Annapiba, the clip and sell you, or the Nelonima sweater, a good lot of sweater, one or two. Two years saying a jar, a saying ye only people, two up, look at me, sweet Harakama, and they are rule a young mamma named them at the fun pitable, a Piamazo, two and yellow, who will be a bright to see the Tema Pare, Piro, Hardy Hatka, waterproof left here at Rajam Piba. ตบปุ๊บပြီးတော့จ๋าပါတယ်လုံးဝ smash proof ဖြစ်တယ်အဲ့တော့အဖြစ်ပါကအဓိကတော့ဖြစ်ပါမျက်လုံးအပေါ်ပဲဆွဲဖြစ်ပါတယ်ခါကျရင်လိုဝင်းလေးထုတ်ပြီးဆွဲတယ်ခါကျတော့ရှင်လိုဝင်းမပါဘူးဒီအဲ့မဲ့ဆွဲရပေါ့အဲ့တော့ဖြစ်ပါအပြင်သွားလို့ရှင်ရမိတ်ကတ်တွေဖူးမိတ်ကတ်အဓိကအိုင်းရှယ်ရူတွေပါတယ်တိတ်မချဲပြဖူးမချဲပြတော့ဖြစ်ပါကဒီအိုင်းလိုင်နာလေးကိုအစိမ်းအောင်လေးကိုဆွဲပ
ယ်ဒီနောက်ဆုံး mega favorite ကကြတော့ဒီဥစ္စာပါသူကကြတော့ Garnier ရဲ့ new micellar water ပေါ့နော်ဒါတော့ပြောမှာ make up တွေဖြတ်တဲ့အခါမှာအခုနောက်ပိုင်းသုံးပြနေတာဖြစ်တယ်အာသုံးတာတော့တစ်ပတ်လောက်ပဲရှိပါသေးတယ်အဲ့တော့သိအများကြီးတော့ကြံသေးတယ်ပေါ့အဓိကသူကကြတော့ waterproof product တွေကိုဖြတ်ဖို့အတွက်ထုတ်ထားတာဖြစ်ပါတယ်သူကကြတော့အဓိက wine infused micellar water ပေါ့သူထဲမှာကဒီပါလဲထဲမှာကပုံမှန် micellar water တွေကို argan wine ထည့်ထားတာဖြစ်ပါတယ်အဲ့ဖြစ်ပါတော့သုံးမယ်ဆိုလို့ရှိရင်ဒီလိုမျိုး shake ပြီးတော့သုံးရမှာဖြစ်တယ်အာဖြစ်ပါဒီဥစ္စာကိုသဘောကျတဲ့အချက်ကဖြစ်ပါရဲ့ waterproof eyeliner တွေ waterproof makeup တွေ waterproof ဒီ mascara တွေကိုဆိုလို့ရှိရင်သူဖိထားရုံနဲ့အဲပြန်ပြီးဆွဲခွာလိုက်တာနဲ့တော်တော်တိတိကျကျနဲ့ပြတ်တယ်ပြီးတော့ဖြစ်ပါဒီဥစ္စာလိုရောက်တာစားလဲဖြစ်ပါကိုရန် try ကြည့်တဲ့ဒီဘယ်လိုပြောမလဲ unboxing video လေးလေးလုပ်ထားရပါတော့เนาะတကယ်ပြီးအဲ့ video လေးကိုမကြည့်ရသေးဘူးဆိုရင်ဖြစ်ပါအောက်မှာ link ထည့်ပေးထားပါမယ်အာဘာလို့ဆိုဖြူဝါကိုရိုင်းလဲမိုင်ဆလာဝါတာကိုအရန်သဘောကြတယ်ပြီးတော့ခုနောက်ပိုင်းတဖြည်းဖြည်းနဲ့အရန်6တက်မိုင်ဆလာဝါတာတွေတုံးလာတဲ့ခါမှာဖြစ်ပါဒီနှာခေါင်းကြားတွေအာအဓိကအဲ့လိုအသားရည်အချို့နေရာတွေ6လာတာမျိုးဖြစ်တယ်လေပေါ့အဲ့ဒါကြောင့်မို့အခုဒီအာဂန်အွိုင်းလေးနဲ့ထုတ်ထားတဲ့ဟာကလက်တလောအရန်သဘောကြတယ်သုံးမိတဲ့ခါမှာလဲမျက်နှာကို moisturize ဖြစ်နေတယ်အရန်6ကတ်သွားတာမဟုတ်ခင်ねအဲ့ဒါကြောင့်မို့ဒီဥစ္စာတော့ Mycelar ဒီဥစ္စာတော့ Garnier brand မှာအခက်ကြတော့ Garnier counter တွေမှာတစ်ချက်လောက် try ကြည့်လို့ရတယ်သူရဲ့အနှံ့လေးကလည်းအရန်မှွေတယ်ပြပါအရန်သဘောကျပါတယ်ဒီနောက်ထပ် product နှစ်ခုကကြတော့ဒါကကြတော့ facial treatment drop ပါဒီနှစ်ခုစလုံးကကြ Arizona collection beauty collection ရ product လေးတွေဖြစ်ပါတယ်အဲ့တော့ဒီဘူးသေးလေးကိုရင်ပြောလိုက်မယ်ပေါ့နော်ဒီဘူးသေးလေးကတော့ဒါကတော့သူတို့ရဲ့ဒီ travel size လေးပေါ့နော်ဒီဥစ္စာကတပူကို1500ပဲရှိတယ်ဒါကတော့ packaging ကတော့အရန်ကြီးလာတာပါတာတော့မဟုတ်ဘူးပါဖြစ်ဆိုဒါဖြစ်ပါတော့ local brand ဖြစ်တယ်ပေါ့ပပလေးပဲသူထုတ်ပို့ထားပါတယ်အဲ့ဒီဥစ္စာကတော့ coffee max ပါဒီ coffee max ကိုပြပအရန်သဘောကျတဲ့အချက်ကဒီဥစ္စာကိုသုံးမိရတယ်ပြပမျက်နှာကတိတတာနဲ့ဒီဖြူသွားတယ်ပြီးရခါကျတော့ तू ကမျက်နှာပြန်တစ်ချလို့ရှင် scrub လိုမျိုးလေးကို तू ကသေချာ exfoliate လုပ်လို့ရတဲ့အတွက်ကြောင့်ဒီကြီးတွေလည်းဆဲသေးတယ်လည်းထားရသေးပါတယ်အဲ့ဒီဥစ္စာကဟိုဟာဘယ်လိုပြောမလဲ1500ပဲပေးရတယ်ဒီဥစ္စာကိုသုံးမယ်ဆိုလို့ရှင်ပြပတော့ရေဆူနေတဲ့မျက်နှာပေါ်နည်းနည်းခပ်ပါးပါးလေးလိမ့်ပြီးတော့မင်း20လောက်ထားပြင်ရေပြန်ဆေးချအောင်ပဲပေါ့နော်ပြပတော့အရန်သဘောကျတယ်အရန်သဘောကျလို့ review လေးလေးတင်ပြထားပါပြီโอเคဒီဥစ္စာကတော့နောက်ထပ် product တစ်မျိုးဒီဥစ္စာကတော့ဒီ Arizona Beauty Collection เนี่ยသူတို့ရဲ့ဒီ Facial Bread နဲ့ Clay Powder ပါအဲ့တော့ Clay Powder ဆိုတော့ပြပါတော့ဒီ Clay ဒီမျက်နှာ Sheen Mask အတွက်ဒီမှုန့်နေကိုဒီ Powder တွေကိုရေရောပြီးတော့ပြပါတော့လိမ့်ရတာပေါ့เนาะအဓိကတော့
ตัวอันนั้นเราไม่ชิวไม่ติดจริงเลยเบเกิ้ลโซดาเลยนะจูเร่อะเนาะดีอุตส่าห์เบลูเลยโซลูชั่นพี่ป้าเบลูต้องเลยโซลูชั่นตัวพี่ป้าก็อ่ะมองเนเน่บ่ลงมาละเพศซาตะซุนลောက်แท้เลยอ่ะทำไมซาซุนตะซุนลောက်แท้เลยพี่ไอ้ขามาพี่ป้าเยดีเนี่ยตะคาลิจ่ายเนาะพี่ป้าก็ตะเมียตีลิเนี่ยหลุดเลยดาหมูโลตะเมียยีลิเนี่ยหลุดเลยดาบ่หมูโลชินพี่ป้าอกุณาปายเนาะพี่ป้าเยดีအဘက်ဆိုင်ရပနေကလေးကိုနည်းနည်းရောရပေါ့နော်အဲ့ဒါလေးနဲ့ဖြူပါသုံးပါတယ်အဲ့တော့ဒီဥစ္စာသုံးတာကအမှန်တမ်းပြောရင်သုံးကောက်လောက်တော့ရှိပြီသုံးပြီးတာနဲ့ဖြူပါမျက်နာကတော်တော်တိတိသာနဲ့ဖြူသွားတယ်အဲ့ဒါကိုသဘောကျပါတယ်ဒါပေမဲ့ဒီဥစ္စာကမဟာရေယားလိုမျိုးတပတ်ကို2ချိန်3ချိန်လောက်မလုံးတင်ဘူးအသားအရန်6နိုင်တယ်သူကနည်းနည်းကလေးပေါက်တော်လေးဖြစ်တဲ့အတွက်ကြောင့်ဒီချွေးပေါက်ထဲကကြီးတွေတော့ဖိချားနိုင်တယ်ဆိုပေမဲ့အရန်သုံးလို့ရှိရင်အသားကို6နိုင်စေပါတယ်အသားကတော့တိတိသာနဲ့ဖြူစေတယ်အဲ့တော့ဖြစ်နိုင်ရင်ဒီ product letter ဈေးသက်ပါတယ်ပေါ့နော်3000ကျော်လောက်ပဲရှိမှထင်တယ်အဲ့တော့ဒီဥစ္စာလေးကိုလည်း try ကြည့်မယ်ဆိုလို့ရှိရင်အသားကိုတိတိသာဖြူစေတဲ့အတွက်ကြောင့် try ကြည့်စေချင်တယ် Arizona Beauty Collection ကဈေးလက်သက်သာပြီးတော့သူတို့ delivery တွေလည်းနေရာတိုင်းမှာရှိပါတယ်အဲ့တော့ဒါလေးဒီနှစ်ခုပေါ့နော်အဲ့တော့ဒီနှစ်ခုကတော့ဖြစ်ပါရဲ့ဒီအဲ့တော့ဒီနှစ်ခုကတော့ဖြစ်ပါရဲ့ Mela Favorite ထဲမှာတော်ကိုရေပန်းစားတဲ့နှစ်ခုပါ Okay ဖြစ်ပါနောက်ဆုံး Random Favorite တွေကြံပါတယ်အဲ့တော့ Random Favorite ထဲမှာအခုပြောမယ့်ပစ္စည်းတွေကကျတော့ Oral Care အတွက်ဘာပြောလို့ဒီ Green နဲ့သွားတန့်ရှင်းရေးအတွက်ပေါ့နော်အဲ့တော့ဖြစ်ပါစီမံတော့ပစ္စည်းအများကြီးရှိတယ်အဲ့တော့သွားတဲ့ဈေးကိုအရင်ပြောလိုက်ပါမယ်သွားတဲ့ဈေးကတော့ဒီ12 herb blend concentrate toothpaste Dr. V ဆိုတဲ့ဟာပါအမလေးဒီ Dr. V ကကျတော့ပြောရတဲ့ beauty diary ကသွင်းနေသွားတဲ့ဈေးဖြစ်တယ်အာဖြစ်ပါဒါကိုလည်းလက်ဆောင်ရရပါတော့ဒါပေမဲ့ဖြစ်ပါ try ကြည့်ပြီးတော်တော်သဘောကျတယ်သူ့ထဲမှာကmineral and herb body herbal ပစ္စည်း12မျိုးပါဝင်တယ်သူ့ရဲ့ဒီဖြစ်ပါလို့ဒီသွားထဲမှာအဓိကတော့သူက whitening 4G whitening လို့ရေးထားတာပေါ့အခုလောလောဆယ်သုံးတာတော့ whitening ကတော့အလောက်ထိမသိတာပဲဖြစ်ပါ green ကအရင်ရှင်းသွားတယ်ပြီးတော့တိတိသာနဲ့ဘယ်လိုပြောမလဲဗဇက်မနံပေါ့နော်ဖြစ်ပါဟိုဘယ်လိုပြောတခါကြားလို့ရှင်ပြောလို့သွားလိုက်စီကဘလောက်ကောင်းတာပဲတိုက်တိုက်ဗဇက်နည်းနည်းနံတယ်ပေါ့အဲ့တော့ဖြစ်ပါ Dr. V လေးသုံးတယ်ပြီးရခါကြတော့ဒါကတော့အမြဲတမ်းလို့လို green ကိုမစေးပါဘူးဒါပေမဲ့အခုနောက်ပိုင်းဒီ Dr. V နဲ့သူနဲ့ကိုရောပြီးတော့ဖြစ်ပါတော့ပြစ်တယ်အခုနောက်ပိုင်းက green တန့်ရှင်ကြီးကိုနည်းနည်းအဲတက်နိုင်တဲ့လောက်လုပ်နေတယ်ပေါ့ဘာဖြစ်လဲဆိုတော့လူကြားတဲ့စကားပြောတာတွေများတယ်အဲ့လိုမျိုးအနီးကစကားပြောတာတွေပဲရှိလာလို့ရှင်ကိုယ့်ရဲ့ green နဲ့သူများကိုတလွဲသွားလုပ်မိမှအရင်ကြောက်တယ်အော်ဖြစ်ပါကသွားကိုတော့ကြောက်တတ်တယ်ဖြစ်ပါငငယ်ငယ်တော့လည်းသွားပူစားပြီးတော့ဒီသွားဖာဘူးတယ်ပေါ့အဲ့ရဲ့သွားကြိုက်တဲ့တန်းသွားနာတဲ့တန်း green နဲ့နန်းတဲ့တန်းတွေဘယ်လိုမှမခံစားနိုင်ဘူးအဲ့တော့ဖြစ်ပါတက်နိုင်တဲ့လောက်သွားကိုကောင်းအောင်လုပ်တယ်မနေ့တစ်ခါညတစ်ခါတိုက်တယ်ပြပြပါအဲ့လိုအရန်အချိုစားပြီးတော့ဒီ coffee တွေတောက်တာများတဲ့အတွက်ကြောင့်ဒီတစ်ခါကျရင် coffee ကြောင့်သွားဝါတာမျိုးတွေရှိရပေါ့နော်အဲ့တော့ပြပါ coffee ကြောင့်သွားဝါတာတွေကိုမဖြစ်အောင်လို့ဒီ Dr. V ကိုလက်တလောသုံးနေတယ်ပြည့်ခါကျတော့ green nut တွေတော့ကတော့ဒါလေးကိုပလုတ်ကျင်ပါတယ်အဲ့တော့ဒါကတော့ Oracle အနေနဲ့ပါလာတာဖြစ်တယ်အဲ့တော့အကယ်၍ပြပါကိုအဲ့လိုမျိုးသွားချမ်းမရေးအတွက်သိကျင်တာလေးတွေရှိရင်လည်းမေးခဲ့လို့ရတယ်ပြပါတက်နေတဲ့လောက်လေးလာပြီးတော့ပြန်ပြောပြပေးပါမယ်ပြရဲ့လုံးဝနောက်ဆုံး favorite တစ်ခုအဲ့တော့ပြပါရဲ့နောက်ဆုံးအဲ့တော့ဖြစ်ပါရဲ့နောက်ဆုံးလုံးဝနောက်ဆုံး favorite ကတော့ဒီစာအုပ်လေးပါဖြစ်ပါအခုဒီစာအုပ်ကဖြစ်ပါတော့ဒီ April ကုန်လောက် April ကုန်ဒီ May လဇန်လောက်မှာထွက်တယ်ပေါ့နော်ဒါကတော့ဒီ the art of not giving a fuck ဟုတ်တယ် the art of not giving a fuck ဆိုတဲ့စာအုပ်ကိုဒီ Game Site ချင်းသူပညာဆိုပြီးတော့သူတို့ဒီမောင်ချမ်းမောင်ချမ်းမြေဝင်းကနေပြီးတော့စာရေးဆရာမောင်ဆရာချမ်းမြေဝင်းကနေပြီးတော့ပြန်ပြီးတော့ရေးထားတာဖြစ်ပါတယ်အဲ့တော့ဖြစ်ပါတော့ဒီ original english version စာအုပ်ကိုမဖတ်ဘူးပါဘူးဒါအမှန်တိုင်းပြောတာဒါပေမဲ့ဒီစာအုပ်ကအရန်ကိုနာမည်ကြီးရခါမှာဖြစ်ပါကိုရိုင်းလဲဟိုစာအုပ်ကိုတစ်ချက် Google လောက်ကြည့်တယ်သူတို့ review တွေဖတ်ဖြစ်တယ်ပေါ့အဲ့တော့ဖြစ်ပါမြန်မာလိုအရင်ဖတ်ထားပါတယ်ဒါပေမဲ့အကုန်လုံးမဖတ်သေးပါဘူးဒါပေမဲ့မဖတ်သေးဘူးဆိုရင်ဒီစာအုပ်ရဲ့ဒီပထမ chapter မှာတင်ကိုဟိုအရန်သဘောကျတယ်ဟိုဘယ်လိုပြောမလဲလူတွေပေါ့နော်မလိုအပ်ဖက်နဲ့အရန်ဝါရီဖြစ်နေရတယ်မလိုအပ်ဖက်နဲ့ဒီ site ဟိုအချို့အကြောင်းအရာတွေကိုအာရုံထားပြီးတော့ကိုယ့်ရဲ့လုပ်တင်တာတွေဖြစ်တင်တာတွေမဖြစ်တာမျိုးတွေဟိုကအထက်ကတော့သူကတက်ကျန်းစာအုပ်မဟုတ်ဘူးလို့သူကတော့အစမှရေးထားတယ်ဆိုပေမဲ့အာကိုယူတဲ့ယူတတ်တယ်လို့လူရဲ့ဒီငကို mindset ပေါ်မှာမူတည်ပြီးတော့ဒီစာအုပ်ကအသေးပေတွေကွဲလွဲနိုင်ပါတယ်ဖြူပါကတော့ဒီခု chapter နှစ်ခုပဲဖတ်သေးတယ်အကုန်လုံးမဖတ်သေးဘူးเนาะဖြူပါကကြီးကစာဖတ်တဲ့ခါမှာဟိုတစ်ခါကျအစနေဆုံးဖတ်သွားပြီးတော့နားမလည်လိုက်မှနည်းနည်းကြောက်တယ်ဖြူပါအရင်တော့အများရန်ဖတ်တဲ့စာအုပ်က vegetarian ဆိုတဲ့စာအုပ်ရှိတယ်အဲ့စာအုပ်ဆိုလို့ရှိရင်အများရန်ဖတ်တယ်ပေါ့เนาะအဲ့တော့ဒီစာအုပ်ကိုလည်းဖြူပါ chapter တစ်ခုပြီးတာနဲ့တစ်ခုကိုအစနေပြန်ပြန်ဖတ်တယ်ဘာဖြစ်လို့ဆိုတော့ဟိုမိသွားမှာရောပြီးတော့ဟိုတကယ်ပဲထိရအောင်လို့ပေါ့နော် note လေးတွေပါလေးတွေထုတ်ပြီးဖတ်ပါတယ်အဲ့တော့ letter တော့ဒီစာအုပ်လေးကိုရန်သဘောကျနေတယ်ဒီစာအုပ်ကတအုပ်ကို4000မှာစာပေလောကစာအုပ်တန်းဆိုင်နေမှာဝယ်လို့ရပါတယ်ဖြူပါကဒါတငယ်ချင်းကြောက်ဝယ်ပေးတာသူ့လည်းကျေးဇူးအများကြီးတင်ပါတယ်လို့ဒီ main favorite video လေးကဒီလောက်ပါပဲရှင်အဲ့တော့ဒီ video အဆုံးထိကြည့်ပြတဲ့သူတယောက်ချင်းစီကိုကျေးဇူးအများကြီးတင်ပါတယ်
ဖြစ်ပါလေဒီလာမယ့်ဒီကျွန်လာတဲ့မှာမိုးတွင်းအတွက်ဘတ်တူစကူမိတ်ကပ်တူတိုရီယယ်လေးရှိမယ်ဝါတာပရူးမိတ်ကပ်တူတိုရီယယ်လေးရှိမယ်ပြီးခါကျလိုက်တွေလောက်ပေးမယ်ဖြစ်ပါတန်းနိုင်တဲ့လောက်တော့အားလုံးနဲ့ခင်ပင်တက်ပြောင်းနေပါမယ်အဲ့တော့တခါလေးကြားလို့ရှိရင်ဖြစ်ပါအောက်ရိုတက်ချင်းဖြစ်နေတယ်ဆိုလို့ရှိရင်လည်းနားလည်းပေးကြပါဖြစ်ပါကွန်မန့်ပေါ့စ်မှာပဲဖြစ်ဖြစ်ချ